Malibia. ဒီနေ့က SN Harbor Shop ပေါ့နော်အဲ6စီးစိတ်မှာစမိုင်းနဲ့ပတ်သက်တဲ့အပစ္စည်းလေးပေါ့လူတွေကဒီအရလေးကိုဘာလို့လုတ်ဖြစ်တာလဲဆိုတာဒီပြောပြပေးတယ်နော်ဒီအရလေးကကိုတိုင်းလေးအရန်အညောင်းမိတဲ့တဲ့ပြီးဖြစ်တဲ့အခါကျတော့ကိုတိုင်းအသုံးဝင်တဲ့ပစ္စည်းမို့လို့ပြီးတော့စီးလုံးတင့်တယ်နဲ့အချိန်ကုန်တဲ့တတ်တာတို့ဒီ live ကိုလုတ်တာပါအဲအဓိကသစ္စာတာကသူပေါ့သူပြောပြီဆိုရင်ကျွန်တော်တို့က product ကိုကြည့်တာပေါ့ကိုဝင်ပြီးတော့ပါလို့ရတဲ့ product လားယောက်ျားစုံမိန်းကလေးတို့အဲ့လိုမျိုး unisex ကအဲ့ဒါကိုကျွန်တော်ကြည့်တယ်ကြည့်ပြီးတော့မှအဲတကယ်တော့အဲ6တော့စားစိန်နဲ့ဒီဆိုတာကျွန်တော်တော့ဟိုတခြားလေးဒီလေးလာကြည့်တော့မှသူကလူတွေအချမ်းမကြီးတယ်ဆိုရင်ရမ်းမိတယ်ပေါ့လဲပေါ့တာပေါ့နော်အဲ့ဒါလေးကိုဟိုကျွန်တော်စကြောရမ်းတက်တဲ့ condition ကိုက်တာတို့ပါလို့အဲ့လိုမျိုးလေးဖြတ်ထားတယ်ကျွန်တော်ဆိုလေးဖြတ်ထားလူဆိုတော့အဲ့လေးဖြတ်လေးငန်းအတွက်လည်းတင့်တော်တယ်အဲ့လိုမျိုးတင့်တော်တဲ့ product တွေဆိုရင်ကျွန်တော်တို့ကလွှင့်တယ်နောက်ကြီးများ၃00000ကြီးများတယ်ဆိုတာကိုမချိုက်ဘူးဆိုတော့မလွှင့်နေတော့ဘူးအဲ့ဒါတော့ရှိတယ်ကျွန်တော်မှဟုတ်ဒါတော့ကျွန်တော်စုံညင်တာလည်းပါလာပေါ့နော်အဲဘောနမသုံးအောင်စုံညင်တာလည်းပါတယ်ပြီးတော့လေ product နဲ့product နဲ့ပတ်သက်ပြီးတော့လေခုနပြောသလိုပဲပေါ့တကယ်ကန့်ကြီးတဲ့အရာကိုတိထားတာဒီအဖြိုးပဲပေါ့နော်အဲကျွန်တော်မသိဘူးအဖြိုးပဲဆိုတော့မသိဘူးညီမလေးမိခင်ပြပြောတော့ပါညီမလေးမိခင်ပြတိထားတဲ့အတွက်ကျွန်တော်ဒီ product အတွက်ကတော့ညီလေးညီမလေးအတွက်ကျွန်တော်ကmodel ဖြစ်ပဲနေပြီမှာတို့ကျွန်တော်တောက်ကိုကျွန်တော်သူစစ်စစ်ပြီးတော့သူလုတ်ပြီးကြတယ်ဆမ်လို့တနခါးတွေလိမ့်လာတယ်ဒီတနခါးတော့တနခါးတွေရဲ့ဟုတ်ကျွန်တော်အဲ့ကြောင့်မလို့လောက်အောင်ဆိုပြီးတော့ဟုတ်လားဟောဘာဒီဥစ္စာလေးကတကယ်ဝစ်စားစကိုဟန်ကြီးတို့ဒီကမတ်မိကပြတို့ကဝစ်တက်စားတယ်ဟုတ်မတ်မိကပြကျလုံသွားပြန်ကျိုးတယ်မိကပြညီမလေးမိကပြအားနေကိစ္စအခုဘာလို့အရှိကြီးနေလေပြန်စားပြန်ချက်ချင်းတော်တော်ကြီးတော်တော်နော်အဲ့ကြောင့်မို့သူတို့ကစားတော့ကောစားပေါ့နော်ဒါဟောဖြစ်တယ်တားတော့ဖြစ်ကျွန်တော်ဒီမှာဒီကဏ္ဍလေးမှာပေါဝင်ပြီးတော့သူတို့ရဲ့ guideline အတိုင်းပေါ့နော်ဒါဘာလို့လုပ်မယ်ဘယ်လိုလုပ်မယ်ဆိုတော့ဒီနေ့ပါကျွန်တော်ဘုရားဒီနေ့ model 6နောက်ပိုင်းကတာပေါ့ပိုင်းမှာပါမပါဘူးနော်ကျွန်တော်ပြင်ခြေရက်ကိုသူစွာရပေါ့ပိုင်းနေနဲ့တရားကိုပြေးလိုက်ပါမယ်ခြေစောက်ကောင်းဆုံးကိုသူကတော့ခဲလို့လာနော်မဟုတ်ပါဘူးမလုပ်ပါဘူးကျွန်တော်ချွေးပြေးနိုင်တယ်ရတော့ရောင်းရကြပြီပေါ့နော်ဒါပေမဲ့ဟိုအရှိမာတွေကလည်းတစ်ခါတလေပေါ့နော်ယောက်ျားလေးနဲ့ပတ်သက်တဲ့ပစိုးတို့ဘာလို့လာလဲဆိုတော့တော့ကိုကတော့ကိုတငယ်ချင်းနဲ့ကိုအကိုပဲပြင်းမြင်တာပေါ့နော်ကိုနဲ့တင်းတင်းလေးဖြစ်တယ်ကိုလှုပ်ချင်တာရင်မှန်သမျှကိုလည်းအကုန်လုံးကြီးကြားသမျှလည်းအကုန်လုံးပေးရဆိုတော့ဟိုအမြဲတမ်းတော့အရင်ထဲကတော့စုံပြက်တာပေါ့ဒါပေမဲ့ဈားထဲမှာလည်းဆက်သွဲပြက်ပြီးတော့ခုနောက်ပိုင်းရတော့ဗျာအလုတ်တိုင်းဟိုပေါ့နော်ဟိုကိုလည်းတယောက်တည်းအနေနဲ့ဟိုကြတော့ကိုဖန်နေလည်းကြည်ရတာအမြင်ရိုးလာမယ်ဈေးကြီးပဲရောင်းနေကြခါကြတော့လေကိုဖန်တွေကိုကျေးဇူးဆက်ခြင်းတဲ့သဘောနဲ့အဲကျွန်တော်တို့၃ယောက်တိုက်မြင်ပြီးတော့၃ယောက်ပေါင်းနေကြပဲနောက်ပိုင်းကတော့လှုပ်ဖြစ်တာပေါ့နော်အဲ့လိုလေလှုပ်ဖြစ်တဲ့ခါမှလည်းချိုးကြလည်းနားလည်ပေးရချိုးကြလည်းအဲမျိုးထင်တယ်ပေါ့နော်ဒီအပိုင်းမှာလည်းကျွန်တော်တို့ကဒါဒီကျွန်တော်တို့အလုတ်တစ်ခုအမိနဲ့ပဲကျွန်တော်တို့ဖန်တွေကိုဟိုကျွန်တော်တို့အလုတ်လှုပ်ခြင်းဖြစ်ပါတယ်အခုဗျာဒီလိုလှုပ်တဲ့အလုတ်ဒီမှာလည်း၂ယောက်စလုံးကလာပြီးပူညီပေးရခါကြရင်လည်းပြောကြတယ်ပေါ့နော်ဘာပဲဖြစ်ဖြစ်အဲ့ပြောကြတာတွေကိုလည်းဒီခံပြီးတော့လာပြီးတော့ကုညီပေးတဲ့ကြပြရဲ့အကူနဲ့ကြပြရဲ့တန်ကြိုးချင်တယ်ကြပြတီးစုတင်တယ်ခုနောက်ပိုင်းတော့ကြပြတော့၃ယောက်တွဲလေးတွေပဲထွက်တာများဟုတ်ကဲ့လို့ပါဒါကြတော့ကိုယ့်ကိုထောက်ပြီးတော့ဖုတ်ပြီးသားပါဖုတ်ပြီးသားမလေးအိမ်ဖုတ်အိမ်ဖုတ်နော်လက်ဖုတ်နော်ဆက်ဖုတ်မဟုတ်ဘူးဒီလိုကြီးလေအဲ့ဒီတော့ဗီဒီယိုဖိုင်ဖန်းထားရတယ်မှာဗျာအဲ့ဒီက live ထဲမှာတော့ပြီးတယ်လက်ဖုတ်တဲ့ဟိုဆက်နဲ့ဖုတ်တာမဟုတ်ဘူးပြီးကြပြဟာဆိုရင်ပြီးအဲ့ဒီလို live ဒီမှာဘာပြောမလဲဟိုတော့လည်းကွင်းကိစ္စကဘယ်သူရောက်တဲ့ကိစ္စကဘာပြောသွားမှမသိဘူးအဲ့လိုမျိုးတွေရပါရပြောပြီးမှ break a light on လို့မရတော့ကြားရပါတော့အဲ့ဒါပဲတုံးအောင်လဲဆိုတော့ chemistry တွေကဖြစ်တာပေါ့နော်ကျွန်တော်တို့ကငငယ်တွေကအတူဟိုလိုစနောက်ပြီးတော့လဲစိတ်မဆိုးကြအပျော်လို့ပဲကျွန်တော်တို့ကဟိုမြင်နေဗျာကျွန်တော်တို့ opposite thinking ကတုံးအောင်လုံးကောင်းတယ်ပေါ့နော်ဘာလို့ဆိုတော့အခုစလိုက်တယ်ဆိုလို့ရှိရင်စိတ်မဆိုးသွားပဲနဲ့အဲ့လိုမျိုးညီကောင်မောင်နှမလိုပဲဟိုသူချစ်လို့စတယ်ဆိုရင်စိတ်နေပြီကျွန်တော်တို့တုံးအောင်ကနေတာများတော့အဲ့အရာကြီးပဲကျွန်တော်တို့ပြတာဗာဒီကဟိုကျွန်တော်တို့ရောစိတ်တာတွေရှိတယ်ဗျာနာတယ်ဗျာဒါပေမဲ့တော့စိတ်တယ်ဆိုနာတယ်အဲ့တော့ဒါချစ်တဲ့စိတ်เนี่ยပဲသူတို့မြင်တဲ့အခါကျတော့စိတ်တာလေးကကျွန်တော်ချစ်မှုကောင်းတယ်ဆိုတော့မျိုးမြင်ပေးတာပေါ့မမမြင်ဘူးနာဒီလိုချင်တာလေးဒါမျိုးတိတ်လို့ချင်တာဗျာအဲ့လိုမျိုးလေးပါအဲ့လိုမျိုးဆိုတော့အခုလည်းအဲ့လိုမျိုးကြောက်တဲ့စကားပြောတဲ့ခါကျလို့ရှင်တိတ်ပြီးတော့ထုတလေကြီးလို့အဲ့လိုမျိုးကြီးဟိုညှိနိုင်နေစာမလို့အဲ့ဒါကြီးကကျွန်တော်တို့အာသာချက်ပေါ့နော်အော် live ဒီကတော့တော်တော်တပည့်နဲ့များလာပြီပေါ့နော်ပထမတော့ကကြတော့အဲယောက်ျားလေး product ပစိုးလို့ပါလို့ဆိုလို့ရှိရင်ကျွန်တော်တို့ဝင်ပြောပေးတယ်အဲသူလက်လက်ခေါ်လိုက်တာကျွန်တော်ပြောပြီနောက်ပိုင်းကျတော့ကျွန်တော်တို့ကိုယ်လိုက်ကလည်းအဲ့လိုမျိုးဟိုကြည့်လာတဲ့လူတွေကိုဒီကျွန်တော်တို့က
ဟိုအရင်တော့ performer တွေဖြစ်တယ်အများတန်းကျွန်တော်တို့ကပြောပြနေဆက်သူတွေဖြစ်တယ်ကျွန်တော်တို့ဆိုလို့ရှိရင်လည်းသူတို့ကလည်းအဲ့လိုမျိုးဘာလေးများလုပ်ပြမလဲဆိုပြီးမျှော်လင့်တဲ့ပုံစံတွေရှိတယ်ဗျာအဲ့လိုမျိုးကကျွန်တော်တို့ကကိုယ်တခါလာကြည့်ကြတခုခုလေးကိုကနေပြီးတော့လှုပ်ပေးလိုက်တယ်ဆိုရဲအလုပ်တဘောလုပ်ငန်းတဘောအရာပဲအရင်ပြောရှင်ပြောကြော်ရွှေနေတော့မရှိဘူးပေါ့လေဗျဒါပေမဲ့ဟိုဒါပေမဲ့အဲ့ဒီဒီလင်ကတွေမှာတော့ကိုယ့်ကြီးရဲ့လူတွေပြောရှင်နေရမယ်ကျွန်တော်တို့၃ယောက်လည်းအဲ့လိုကမစီမိမိလေးနဲ့ပြောရှင်လေးနဲ့တွားတယ်ပေါ့နော်ဒါလုပ်ငန်းတဘောအရာကျွန်တော်တို့တွားချပါတယ်အဲ့မှာလေအရင်ဆိုတဲ့အခါကျွန်တော်ဒီဆိုနေမယ်သူက community ကြီးဒီနေမယ်ဗျအနောက်က harmony light ဆိုရင်ဆိုနေမယ်အဲ့ကမစီလေး၃ယောက်အဲ့ဒါနဲ့ပဲတွားတာပေါ့ဟောကျွန်တော် live မှာဒီလိုပဲတယောက်ယောက်အခက်ခဲရရှိရင်ကျောင်းကျောင်းရင်ွင့်ပြောကြရင်အများကြီးရှိရပါဘူးရင်ွင့်ပြောသေးလားမဟုတ်ဘူးအဲ့ချက်ဟုတ်အဓိကတော့ကျွန်တော်တို့ပေါ့ demand design တကယ်ချင်းပို့လို့တာပေါ့နော်တကယ်ချင်းတော့ demand ကတော့ကျွန်တော်တို့အရေးမကြီးဘူးတဲ့လူတွေပေါင်းပြစ်တာပေါ့ကျွန်တော်ညီမောင်နှမတွေအကုန်လုံးကဟိုပေါ့ဒီချိန်မျိုးမှာအဖွဲ့အဖွဲ့ရှိတယ်ကျွန်တော်တို့အဖွဲ့ဖွဲ့တာမဟုတ်ပေါင်းနေနေမှာပွဲသွားတာအဲ့ဒါကတော့ပေါင်းနေတာအဖွဲ့ဖွဲ့လို့လည်းမကောင်းတဲ့အရာပေါ့နော်ဒီချိန်မျိုးမှာစိတ်ရတော့တူကြတယ်စစ်တပ်တို့ပေါင်းပြတာပေါ့နော်ဟိုအခက်ခဲကတော့ရှင်းလင်းပြောလို့ရှိရင်ကုန်ပစ္စည်းရှာတဲ့နေရာမှာတော့ကျွန်တော်တို့နှစ်ယောက်ကတော့အခက်ခဲဖြစ်တာပေါ့ယောက်ျားလေးဖြစ်နေတော့ဒီကတော့ဟာမမေကပြားရှာတယ်သူနဲ့ပေါ့နော်အတင်းတော့ရှာပြီးတော့တကယ်ကျွန်တော်တို့စီရောက်လာလို့ရှိရင်လည်းသူ့ကိုပဲညွန်ကြတော့ဒါကလည်းကျွန်တော်တို့ရှိနေတဲ့အပြင်မှာရှိတဲ့ character တွေကိုပေးသက်စီချပြခြင်းတစ်ခုပါပဲကျွန်내အထွေထူးတော့မရှိဘူးအဲ့မှာရင်ဟိုပေးသက်ရဲ့ရလက်တစ်ခုကတော့ပေါက်တယ်ပေါ့နော်အဲ့ဒီခုကျွန်တော်ခံစားလိုက်ရတယ်ကျေးဇူးတင်ပါတယ်ခင်ဗျာ